တခိုးတွေ့ပြီဆိုပြီးလှဲပေါ်သွားကြည့်လိုက်တော့ရွှေခွက်တွေ့နင်းရလားဒီအောက်မှာကလေးဟဲ့ကောင်ထားကွာခြေထောက်နဲ့ကန်နှိုးကလေးကနှိုးမျက်စိလေးပုတ်တာနမောဗုဒ္ဓသာနမောဗုဒ္ဓသာနမောဗုဒ္ဓသာဗုဒ္ဓသာမြတ်စွာဘုရားအနမောရှိခိုးပါ၏တခိုးကခုမှဖယားတလူဘာဝလို့ဘရင်ရွှေခွက်ခိုးပြီးမှအခုမှနမောဗုဒ္ဓသာလေးပါလေးနဲ့ဟဲ့ကောင်ထားဒီရွှေခွက်မင်းမရရဗျာအဲ့ဒါကျုပ်ဖေနဲ့မရထမင်းကျွေးတာဘလူးလို့မှထင်မဲနဲ့သူ့ဖေနဲ့မရကျွေးတယ်ထင်တာဘလူးထင်သေးမှာပေါ့အဲ့ဒီကလေးကျုပ်ဖေနဲ့မရထမင်းကျွေးတာဗျာဟေးအဖေနဲ့မရထမင်းကျွေးတာတွေဘာတွေမလို့ချင်ဘူးမင်းလက်ထက်ရွှေခွက်တွေ့တာလာဘရင်ထောင်လိုက်ခဲ့ကလေးဖမ်းသွားရောဗျာနေကြပါအောင်ကျုပ်အဖေနဲ့အမေကိုပြောမရစေအောင်ဟေးအဖေနဲ့မေတွေဘာတွေညာတွေမလို့ချင်ဘူးလာမေးဘရင်ထံကြောင့်မမေ့ပါမရှင်းဒီဘောအမမင်းရဲ့စဉ်းစားပေါင်းဖန်းဆိုတဲ့နေရာရမ်းဖန်းလို့မဖြစ်ဘူးနော်ရမ်းဖန်းလို့မဖြစ်ဘူးဗျဒီကလေးအဆောင်ကြက်များတဲ့ရွှေနန်းတော်ကြီးတွေမှာဝင်နိုင်မလားဗျမဝင်နိုင်သူ့ရွှေခွက်တွေ့နေပြီပဲဗျဆင်ကောင်ကြီးတွေ့မှာခမရဆင်ရှိရရှာခြင်းသေးလားကလေးမှုပြောနေကလေးလေးမလေးဗျသူ့ရှိရတွေ့တာသူ့ဖမ်းသွားရုံပေါ့ကလုံးပါလေခမရကြိုက်တဲ့သဘောအတိုင်းအမတ်တွေခက်တယ်တယောက်နဲ့တယောက်စောင်းကန်ပဲစောင်းကန်နဲ့ဟိုတယောက်ကခိုးတာကိုဖမ်းရင်းနဲ့ဒီတယောက်ကမဖမ်းနဲ့အိုးမဖမ်းလို့မဖြစ်ဘူးဗျကျွတ်တောင်းရှိကျွတ်တို့ကဒီနေ့တရခံတွေ့မှာကျွတ်တို့အလုတ်ကပြီးမှာလာဟဲ့ကလေးလာတော်တာတို့စုခွန်တော့ဘင်းထံရောက်ပါလာပါဗျာရွှေခွက်တစ်ခိုးတွေ့ကြောင်းပါဗျာဟဲ့ဘယ်ဘက်ကခါစားမှတ်လာပါဝဲဘက်ကခါစားကြောင်းပါဗျာကြည့်လိုက်တော့ဟေးဟဲ့မင်းကြီးများဗျာဒါတခိုးလားမှန်လားပါဗျာတခိုးပါဗျာဟဲ့ကလေးလေးပါလားကွယ်မှန်လားပါကလေးတခိုးပါဗျာမဟုတ်သေးပါဘူးကွယ်တို့ငါရွှေနန်းတို့ကရွှေခွက်မှာခိုးရလားကွယ်မှန်လားပါဘရင်ပွဲတော်တင်နေကြရွှေခွက်ကြီးပါဗျာဟုတ်မထင်ပါဘူးကွယ်တို့ကန်ရွှေခွက်ဆက်ဆန်းဟဲ့လက်တော်ဆိုပြီးတော့ရွှေခွက်ကိုကြည့်လိုက်ဒီရွှေခွက်ဒီကလေးခိုးသည်မဟုတ်ပါတွေ့ရောစားဟဲ့မင်းကြီးများဒီရွှေခွက်ဒီကလေးခိုးတာမဟုတ်ဘူးကွမှန်လားပါဘရင်ကိုတော်မြတ်ကြီးဗျာဒီကလေးထံကဒီရွှေခွက်တွေ့ကြောင်းပါဗျာ